မင်္ဂလာပါခင်ဗျာ EAURI ကနေကြိုဆိုပါရစေကျွန်တော်ကတော့ EAURI သတင်းဌာနရဲ့ editor ရဲနေပါအခုကျွန်တော်တို့စတူဒီယိုထဲမှာကျွန်တော်နဲ့အတူရှိနေတဲ့သူကတော့ကိုထိန်လေးဖြစ်ပါတယ်ကိုထိန်မင်းကကျွန်တော်တို့ EAURI မြန်မာပိုင်း website ကိုစထောင်တဲ့အခါမှာ editor ဖြစ်ခဲ့ပြီးတော့အခုမှတော့ American ပြည်အောင်စု San Francisco area မှာနေထိုင်နေပါတယ်ကိုထိန်လင်းဟာလက်တလုံးငါတို့မှငါတို့ရှိတယ်ဆိုတဲ့စာအုပ်ကိုထုတ်ဝေထားပါတယ်ဒီစာအုပ်မှာကိုထိန်လင်းအတွက် NUG ကာဝေးဝင်ကြီးဦးရီမော်နဲ့88ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်တို့ကပါအမှားစာရေးသားထားပေးပါတယ်ဟုတ်ကဲ့ကိုထိန်လင်းကိုထိန်လင်းအခုထုတ်ထားတဲ့ဒီစာအုပ်ကလေးမှာရှေ့ဆုံးစာပြန့်နာမှာဤစာအုပ်ဖြင့်ຫນွေဦးတော်လှန်ရေးသူရဲကောင်းများကိုဂုဏ်ပြုပါသည်ဆိုပြီးတော့ရေးပြီးတော့ထုတ်ဝေထားတယ်ဆိုတော့ဒီစာအုပ်လေးထုတ်ဖြစ်တဲ့အကြောင်းလေးကျွန်တော်တို့ EAURI ပြည်သက်အတွက်ဝေငှပေးပါရဟုတ်ကဲ့ဒီစာအုပ်မထုတ်ဖြစ်ခင်မှာဒါကတော့ကျွန်တော်ဟိုဆောင်းပါးရေးခဲ့တာပေါ့နော်အဲ့တော့စပြီးတော့ရေးပြတဲ့ idea ကဘာလဲဆိုတော့ကျွန်တော်ဒီຫນွေဦးတော်လှန်ရေးကာလမှာဟိုစပြီးတော့ပေါ်လာရတယ်ဒီတော်လိုင်းအင်အားစုတွေစ조사ကြတာပေါ့เนาะစစ်အာဏာရှင်ပြုတ်ကြရေးအတွက်အဲ့မှာနိုင်ငံတကာကဟိုအထူးသဖြင့်အစိုးရတွေဘာတွေကဗန်မုတ်ကူညီမှုတို့ဘာတို့ကနဲတယ်နဲတဲ့အခါကျတော့လူတွေကဘာဖြစ်လာလဲဆိုတော့ငါတို့မှာငါတို့ပဲရှိတယ်ငါတို့ယုံရမယ်ဆိုတဲ့ဟာမျိုးပေါ့เนาะအဲ့တော့အဲ့လိုစကလုံးကိုအများတန်းပြောကြတယ်ငါတို့မှာငါတို့ပဲရှိတယ်ဆိုတာကိုလူတိုင်းကလည်းရေးကြတယ်အဲ့တော့ကျွန်တော်ကအဲ့စကလုံးကိုတိတ်ပုံဝင်မကြဘူးအဲ့တော့ဘာကြောင့်လဲဆိုတော့ငါတို့မှာငါတို့ပဲရှိတယ်လို့ပြောတာတစ်ဖက်ကတော့ဟုတ်တယ်ငါတို့ကကိုယ့်ဖန်ကိုယ်ပဲယုံရမယ်ဘလူးမလာယုံပေးမှာမဟုတ်ဘူးလို့တစ်ဖက်ကယူဆလို့ရတယ်ဆိုပေမဲ့တခါလေကြတော့ငါတို့မှငါတို့ပဲရှိတယ်ဘသူမှမရှိဘူးဆိုပြီးတော့အားငယ်စိတ်ဝင်မဲ့ပုံစံမျိုးတွေဖြစ်တာပေါ့နော်ကျွန်တော်အဲ့ဒါဘဝင်မကြတဲ့အကြောင်းမလို့ငါတို့မှငါတို့ပဲရှိတာမဟုတ်ဘူးငါတို့မှငါတို့ရှိတယ်နော်ဥပမာဖြင့်ယူဆတစ်ခုရှိပါတယ်ဒါကအားလုံးလဲသိပြီးသားပေါ့နော်အဲ့တော့ဟိုဖန်ခွက်ထဲမှာရေတဝက်ပဲရှိတယ်ဆိုတာနဲ့ရေတဝက်တောင်ရှိတယ်ဆိုတာနဲ့မတူဘူးပေါ့ရေတဝက်ရှိတယ်လို့ပြောပြီးဆိုတဲ့ဟာဒီထဲမှာရေရှိတယ်နော်အဲကဲရေတဝက်ပဲရှိတယ်ဆိုရင်ကျွန်တော်တို့ကတဝက်သေးပဲရှိတယ်ဆိုတော့တိမ်ငယ်စိတ်အားငယ်စိတ်ရှိမယ်အဲဒါကြောင့်မလို့ငါတို့မှငါတို့ပဲရှိတယ်ဆိုတော့ခေါင်းစဉ်ကိုကျွန်တော်စယူတယ်ယူပြီးတော့အဲ့ဒီဟာနဲ့ဆောင်းမအပုပ်30ကျွန်တော်ရေးတယ်ရေးတယ်ဆိုတော့ငါတို့မှငါတို့ပဲရှိရယ်နံပါတ်1နံပါတ်2အဲ့လိုမျိုးတွေကျွန်တော်30အဲ့တော့တစ်နှစ်ကျော်လောက်ကျွန်တော်ရေးပြည့်တယ်ဘာကြောင့်လဲအဲ့ဒီမှာကနည်းနည်းတော့ကြာတာပေါ့နော်။ဘာလို့ဆိုတော့ခေါင်းစဉ်တစ်ခုတည်းအောက်မှာကျွန်တော်ကရေးရတဲ့အခါကျတော့ဟိုတတ်နိုင်တဲ့လောက်အချက်လက်လည်းဟိုရှားရတယ်။အဲ့တော့တမိုင်းအချက်လက်တို့ဘာလို့ရှားရတယ်။ပြီးတဲ့အခါမှာကိုသွားကျင်တဲ့ဒီခေါင်းစဉ်ရဲ့ရည်ရွယ်ချက်ပေါ့နော်။အဲ့ဒီဟာကိုရောက်အောင်လည်းရေးရတဲ့အတွက်ကြောင့်မလို့တော်တော်လေးတော့အားထုတ်ရတယ်။အဲ့တော့ဒါမဲ့ဒီအပုပ်30စလုံးကကျွန်တော်ဒီ Radio NUG ကနေပြီးတော့အတန်းနဲ့အကုန်လုံးအတန်းထွင်ပြီးသားပေါ့နော်။အဲ့တော့စာအုပ်ထုတ်ရခြင်းရည်ရွယ်ချက်ကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီຫນွေဦးတော်လိုင်းကာလာအတွင်းမှာရေးခဲ့တဲ့စာဒီစာကိုဟိုကျန်တဲ့လူတွေလည်းဖတ်စီခြင်းနဲ့နောက်ဒီကာလမှာတင်မဲ့စာအုပ်ဖြစ်နေထုတ်ခြင်းနဲ့ပေါ့နော်အဲ့တော့သူသဖြင့်ဒီကာလအမှတ်တရဖြစ်တယ်ပြီးတော့အခါမှာဒီစာအုပ်ကိုဖတ်ပြီးတော့အနည်းဆုံးဗဟုသုတဖြစ်ဖြစ်ခွန်အားဖြစ်ဖြစ်ပေါ့အဲ့လိုရစီခြင်းနဲ့အဲ့တော့စာဖတ်စီခြင်းနဲ့စိတ်နဲ့ကျွန်တော်ကထုတ်တာပါအဲ့တော့ဘာဖြစ်ဖြစ်ဒီတော်လိုင်းရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ကဟိုခွန်အားရှိစေအောင်ကိုကရေးထားတဲ့အတွက်ကြောင့်မလို့ဒီစာဥရောစာရရောဒီຫນွေဥတော်လန်ရေးမှာပါဝင်တဲ့သူရဲကောင်းတွေကိုဂုံပြူပြီးတော့ကျွန်တော်ထုတ်တာဖြစ်ပါတယ်။အဲ့ကိုထိန်လေးကဒီမှာလဲရေးထားတယ်အခုလက်ရှိအချိန်မှာကို CRPH support team မှာရောနောက်ပြီးတော့ CDM တွေရဲ့ထောက်ပံ့ရေးအမှာရောပါတဲ့ခါမှာကြာဒီထောက်ပို့အစီအစဉ်ပေါ့ဆိုတော့ကျွန်တော်တို့တည်တလို့ဆိုလို့ရှိရင် American ပြည်အောင်စုမှာရှိနေတဲ့မြန်မာနိုင်ငံသားတွေတော်တော်များများကသူတို့ရဲ့အဲ့လိုမျိုးဝင်ငွေပေါ့နော်အဲ့ဒါကိုလူလာလာဒီຫນွေဦးတော်လှန်ရေးတူကလှူဒန်းကြတယ်ဆိုတာကျွန်တော်တို့သိရတဲ့အခါမှာကြတော့ကိုထိန်လေးရဲ့အတွေ့အကြုံတွေမှာအဲ့လိုမျိုးအမှတ်တရဖြစ်မဲ့ဥစ္စာတွေကိုလေအရာဝတီပြည့်တတ်တော့မျှပြီးပါဘူးဆိုတော့ကျွန်တော်ကတော့ဒီစပြီးတော့တော်လှန်ရေးစာတွေကကျွန်တော်ရန်မုံငွေကတော့ဒေတာအနှံ့လောက်ကြတာပေါ့နော်လောက်တဲ့အခါမှာဟိုတသက်လုံးမလုပ်ဘူးတဲ့အလုပ်တွေအစားအကုန်လုံးလောက်ကြတယ်အဲ့တော့ကိုပစ်အိမ်မှာရှိတဲ့ပစ္စည်းအစားထုတ်ရောင်းကြတယ်ဟိုခင်းနေချက်ရောင်းပါညာအဲ့လိုမျိုးစုံတွေပေါ့နော်အဲ့တော့အဲ့ဒါမျိုးတွေဈေးရောင်းပွဲတွေလုပ်နေတာတွေလည်းရှိတယ်ကျွန်တော်ကတော့အခုဒီအဲ CRPH support team ဘေး San Francisco Bay Area ဆိုတဲ့အဲ team မှာကျွန်တော်ဒီ OFP program အောက်ကနေပြီးတော့ကျွန်တော်တို့ဒီ PRF ပေါ့နော်အဲ့ဒါထောက်ပို့အစီအစဉ်ပေါ့အဲ့ဒီဟာကိုတော့ကျွန်တော်
ဟိုတူးတယ်ပဲတာဝန်ခံပြီးတော့ကျွန်တော်အလူငွေကောက်တယ်ပြီးရင်လာစင်ပို့တယ်ဟာပေါ့နော်အဲ့တော့အမှတ်တရကိုပြောရမယ်ဆိုလို့ရှိရင်ဟိုဘာရှိလဲဆိုတော့လူတွေဟာသူတို့ရဲ့ချွေးနှဲစာတွေနဲ့ပေါ့နော်ပို့လို့ရှံလို့လူတာမဟုတ်ဘဲနဲ့ဒီတော်လန်ရေးအထူးသဖြင့်စစ်အာဏာရှင်ပြုတ်ကြရေးအတွက်ကိုသူတို့ရဲ့ချွေးနှဲစာတော်မှာတခါလေကြတော့ချွေးနှဲစာတွေကနေဖဲ့လူတယ်ဆိုတာတဲ့ကိုသူတို့မှာရှိသလောက်ပုံဩပြီးလူတဲ့ဟာတွေအများကြီးတွေ့ရတယ်ပေါ့နော်အဲတခါလေကြလို့ရှိရင်တချို့လူတွေကဝင်ငွေကောင်းကောင်းမရှိဘူးအစိုးရထောက်ပံ့ခြင်းနဲ့ရပ်နေရတဲ့လူတွေရှိတယ်အဲ့ဒီထောက်ပံ့ခြင်းကိုသူ့အတွက်မသုံးဘဲနဲ့ဒီဒေါ်လာရေးအလှူငွေရမုံငွေပေါ့နော်အလှူငွေလို့ပြောတယ်ဆိုလို့ရှိရင်တခါလေကြတော့သိပြီးတော့အဆင်မပြေဘူးဒါဒီရမုံငွေအဖြစ်နဲ့ဒါမှမဟုတ်ဒေါ်လာရေးတဲ့ကိုထည့်ဝင်တဲ့ငွေအဖြစ်နဲ့သူတို့ကအသုံးပြုကြတယ်ပေါ့နော်အဲ့တချို့လူဆိုလို့ရှိရင်အလုပ်ပြုတ်သွားတယ်အဲ့တော့အလုပ်ပြုတ်သွားတဲ့အချိန်မှာသူတို့ပုံမှန်ထည့်ဝင်နေတဲ့ဟာကိုရပ်သွားတယ်အလုပ်နည်းနည်းပြန်ရပြီဆိုတာနဲ့ချက်ချင်းဆက်သွယ်ပြီးတော့လှမ်းပြီးတော့ပို့ပေးကြတယ်အဲ့ဒါမျိုးတွေလည်းအများကြီးတွေ့ရပါတယ်ဆိုတော့ဟိုကိုထင်းလင်းကပြောရလို့ရှိရင်ဟာလာ1988နောက်ပိုင်းမှာဒီမိုကရေစီရေလှုပ်ရှားသူတဦးလည်းဖြစ်တယ်ဟာလာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှလည်းပါဝင်ခဲ့တယ်နောက်ပြီးတော့ကိုထင်းလင်းရဲ့နိုင်ငံရေးယုံကြည်ချက်ကြောင့်လည်းအဖမ်းခံရပြီးတော့နိုင်ငံရေးကျင်းသားဟောင်းနိုင်ငံရေးကျင်းသားလည်းဖြစ်ခဲ့တာပေါ့နော်ဆိုတော့အဲ့ထက်ကပါလာပြီးတော့ဟာလာကျွန်တော်တို့အဲ့လိုမျိုး2003မှာထင်ဟာလာဒီ2001မှာဒီဘက်ရောက်အဲ့လိုမျိုးပေါ့ထိုင်းနိုင်ငံကိုပထမဦးဆုံးချင်းရောက်လာပြီးတော့ကျွန်တော်တို့ AWD စထောင်ရတာပေါ့နော်အဲ့မှာလည်းပါခဲ့တယ် journalist အနေနဲ့နောက်ပြီးအခုတက်တီလည်းဟာလာစာရေးဆရာတဦးဖြစ်တယ်နောက်ပြီးတော့အခုတက်တီလည်းဒီမြန်မာနိုင်ငံဟဲ့လားဒီမိုကရေစီပြုဝင်ပြောင်းလဲရေးကိစ္စကိုတစ်တိုင်းမမှတ်လုပ်နေတဲ့သူလည်းဖြစ်တဲ့အခါမှာကြာတော့တလျှောက်လုံးပါလာတာပေါ့ဆိုတော့အဲဟိုပါခဲ့တဲ့သူဟိုဒီမကောက်ပေါ့ခုနကစာရေးဆရာဖြစ်တဲ့အခါမှာကြာတော့ပြန်ခွာကြည့်တဲ့အခါမှာကြာတော့ဒီတလျှောက်လုံးဖြတ်တန်းလာတဲ့ဟဲ့လားဒီပြောရမလဲဆိုလို့ရှိရင်တော့မျိုးဆက်တစ်တီဟိုအခုကဖြစ်လာတာ2021ဟဲ့လားဒီဆက်အနာကိန်းပြူရနောက်ပိုင်းမှာဒီဒေါ်လာကြီးလည်းဖြစ်လာတဲ့ခါမှကြာဒီဟာကိုပြန်ပြီးတော့ခြုံငုံပြီးတော့သုံးသက်ကြည့်တဲ့ခါဘာတွေကွာဟားချက်ရှိတယ်ဘာတွေတူညီချက်ရှိတယ်ဗျကျွန်တော်တို့ဟိုရှေ့ပိုင်းတည်းကဒီ88တည်းကနေစပါလာတယ်ဒီဘက်အထိလည်းပါလာတယ်ဆိုတော့အဓိကကတော့ဘာကြောင့်ပါလာတယ်ဆိုတာကတော့အများတန်းကျွန်တော်ကတော့ကိုယ့်ကိုယ်ကိုအဲ့လိုပြောလို့ပြောတာရှိတယ်ဘာလို့ကျွန်တော်တို့ဝစ်ကြွေးကြီးတယ်ပေါ့နော်ဝစ်ကြွေးကြီးတယ်ဆိုတော့ဒီလိုဝစ်ကြွေးကကိုယ့်ဘာကိုလှုပ်တဲ့ဝစ်ကြွေးတွေပေါ့နော်ဒီမြန်မာပြည်ကိုตายาเสียจีนเนี่ยนอกจากลุงเหงเรโหละลุลุลั่วๆเนี่ยโหชื่อเสียจีนเนี่ยลานอกม้วยลาแม้อนาคตမျိုးเสร็จดิဆိုလို့ရှင်แหละเราတို့จုံแก้ได้อภิซိုးတွေကိုမจုံเสียจีนဘူးဗောเนาะအဲ့လိုစိတ်ပြိုးတွေเนี่ยဒီစစ်อาณาရှင်นี่ဟဲ့ล่ะစစ်อาณาရှင်มาก็လို့เบอาณาရှင်ဖြစ်ๆဗောเนาะอาณาရှင်မျိုးเสร็จดิยัดตัวได้อีกทีเราတို့อ่ะโหโกနိုင်ในဘက်ก็နေပြီးတော့လုံးเลยဆိုတဲ့ဟာဗောเนาะအဲ့တော့ဒီကွာဟာချက်တွေကတော့မျိုးစုံပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ88ဖြတ်တန်းလာတဲ့ဟာမှာဆိုရင်ကိုရဲနေတို့လည်းဒါ88မှာဖြတ်တန်းလာတာပဲလေအဲ့တော့ဖြတ်တန်းလာတဲ့ကာလမှာဆိုလို့ရှိရင်ကျွန်တော်တို့တွေကဆက်သွယ်ရေးနှိစနစ်တို့ဘာလို့ဒါမျိုးတွေကလည်းအဆင်မပြေလာဘူးဒါဟိုကွာဟာချက်တွေပြောတဲ့ဟာပေါ့เนาะအဲ့တော့ကျွန်တော်ရက်ကွက်တရက်ကွက်လုံးမမတယ်လီဖုန်းတစ်လုံးအဲ့ဒီဟာတော့မှသွားတန်းစီဆောင်ပြီးတော့ဆက်ရတဲ့ဟာမျိုးတွေပေါ့เนาะအဲ့တော့ဒီကဘာမှာဘာဖြစ်နေတယ်လဲဆိုတဲ့ဟာကိုသိမသိကြပါဘောเนาะအဲဒါကြောင့်မလို့မြန်မာပြည်တွေကနေထွက်လာတဲ့လူတွေဟာဘန်ကောက်လေစိတ်ကိုအဲဒွန်မောင်းလေစိတ်ကိုရောက်တဲ့အချိန်မှာစပြီးတဘုံဖြစ်သွားတယ်ဆိုတဲ့လူတွေလည်းအဲ့လိုမျိုးပြောတာတွေရှိတာဘောเนาะအဲ့တော့ဒါဘာကြောင့်လဲဆိုတော့ကိုတိုင်းပြည်ကနေအပြင်ထွက်တော့မှအပြင်လောကဟာဘာဆိုတဲ့ဟာကိုသိကြတာဘောเนาะအခုဒီနောက်ပိုင်းမှာက2021တို့ဘာလို့မှာကြတော့ဟိုတစုံတရာလူလူဟိုအစိုးရတက်လာတယ်တက်လာပြီးတဲ့အခါမှာလွတ်လပ်မှုတစုံတရာရှိလာတယ်ပြီးတော့ဒီနိပညာတွေရဲ့နောက်ခင့်တဲ့အပြိုင်တိုးတက်လာတဲ့ခုနကဒီဆက်သွယ်ရေးနှိစနစ်တို့ဘာလို့ဒါမျိုးတွေအပေါ်မှာလူငယ်တွေကအများကြီးပဲအဲ့ပေါ်ကနေတင်ယူလို့ရလာတဲ့ဟိုတက်ကြွမှုတွေရှိလာတဲ့သိလာတယ်ပေါ့နော်အဲ့တော့အပြင်ဘက်ကဘာနဲ့ကိုကဘာပေါ့နော်အဲ့ကိုကဘာကိုတိုင်းပြည်နဲ့ရှင်ပြီးတော့ကြည်လာလို့ရတယ်အဲ့မှာဘာတွေလိုအပ်နေလဲဆိုတဲ့ဟာတွေလည်းသူတို့ဘက်ကနေပြီးတော့မြင်လာတယ်ပေါ့နော်အဲ့လိုမျိုးဟိုအမြင်ကျယ်လာတဲ့အချိန်မျိုးမှာဖြစ်တဲ့ဟာနဲ့ကျွန်တော်တို့ဟိုရှေ့ပိုင်းမှာကရုံးရတဲ့ဟာကအများကြီးပဲပေါ့နော်အဲဒါပေမဲ့ဟိုဘာတော့ရှိတယ်လဲဆိုတော့ကျွန်တော်တို့ဒီမျိုးဆက်တစ်ခုနဲ့တစ်ခုဟာဟိုလက်ဆင့်ကမ်းသွားတယ်ဆိုပေမဲ့ရှေ့ပိုင်းမျိုးဆက်တွေကရှေ့မှာကျွန်တော်မျိုးစစ်ချခဲ့တဲ့ဟာတွေကဒီကနေ့မျိုးဆက်တွေက
တစုံတရာအသေးဝင်ကိုစားနေရတဲ့ဟာတွေလည်းရှိတယ်ပေါ့နော်အဲ့တော့မျိုးဆက်တစ်ခုနဲ့တစ်ခုနဲ့ကတော့အကုန်လုံးသူကမှီတွယ်နေတာပေါ့နော်အဲ့တော့အရင်တော့ကမျိုးဆက်ကကောင်းတယ်အခုမျိုးဆက်ကကောင်းတယ်လို့တော့ပြောလို့မရဘူးအားလုံးကတော့ဟိုဆက်နေတာပဲအဲ့တော့ခစ်ကတော့တစ်ခုနဲ့တစ်ခုကတော့ပြောင်းသွားတယ်လို့အဲ့လိုပဲယူဆပါတယ်ကျွန်တော်အဲ့အဲ့ဒါဆိုရင်ခုနောက်ကကိုယ်ထိန်လင်းပြောလို့မျိုးpacific အဲ့လိုမျိုး sector ကိုပြောရမှာဆိုရင်ကျွန်တော်တို့နှစ်ယောက်စလုံးအဲ့လိုမျိုးတက်ဆိုင်နေတဲ့အဲ့လိုမျိုးပေါ့ဟိုသတင်းစာဟုတ်ကဲ့ဟာလာသတင်းစာလောကပေါ့သတင်းစာလောကရဲ့အပြောင်းအလဲကိုရောကိုယ်ထိန်နေဘယ်လိုအဲ့လိုမျိုးမြင်ကြည့်မလဲဗျဟုတ်ကဲ့အဲ့တော့သတင်းစာလောကရဲ့အပြောင်းအလဲဆိုတဲ့ဟာတော့ကျွန်တော်တို့ဟိုးရှေ့ပိုင်း ADA ဝင်းကျင်လောက်ကရှိနေတဲ့ဟာကတော့တမျိုးပေါ့နော်ဒီကျွန်တော်တိတိလောက်များသောအားဖြင့်ကျွန်တော်ကတော့မြန်မာပြည်တဲကိုအကြာကြီးကျွန်တော်ဟိုမနေဖြစ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်မြင်ရတဲ့ဟာမှာကနောက်ပိုင်းမှာလူငယ်တွေကဒီသတင်းလောကတွေကိုဝင်လာတာတွေအများကြီးပဲရှိတယ်အဲ့တော့ဟိုဥမာဖြင့်ဘယ်သူပဲဖြစ်ဖြစ်တယ်လီဖုန်းလင်းနဲ့အင်တာဗျူးမယ်တယ်လီဖုန်းနဲ့ဓာတ်ပုံရိုက်မယ်အဲ့ဒါမျိုးတွေနဲ့အကုန်လုံးကသတင်းတောက်တွေနေရာအနှံ့မှာရှိတယ်ပေါ့နော်အဲ့တော့ဟိုဘာတော့ကွာသလဲလို့ကျွန်တော်ရဲ့တဦးတဲ့အမြင်ပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့ဒီလိလာအားထုတ်မှုအဲ့ဒီဟာမှာဟိုကွာဟချက်တွေတော့တွေ့ရတာပေါ့เนาะအဲ့တော့ကျွန်တော်တို့တွေဟိုရှေ့ပိုင်းတော့ဒီစာနယ်ဇင်းလောကတွေဝင်ဖို့ပါညာဆိုတဲ့ဟာအများကြီးစူးစမ်းရတယ်ပြီးတဲ့အခါမှာဟိုလေ့လာမှုတွေလည်းအများကြီးလုပ်ရတယ်ပြီးရင်ကိုယ့်ရှေ့ရလူတွေကိုကိုကကြည့်ပြီးတော့သူတို့ရဲ့ဟိုဘုနာပြောလို့စာတွေကျွန်တော်တို့ဖတ်တယ်ပါညာပေါ့เนาะအဲ့ဒီဟာမျိုးကတော့ဒီနောက်ပိုင်းမှာကရာဂိုင်းလုံးနည်းနည်းပဲအဲ့လိုလုပ်တယ်လို့ကျွန်တော်ယူဆတယ်ဒါမဲ့ဒီခေတ်ကလူငယ်တွေကမတော်ဘူးလားဆိုတော့တော်တယ်နော်ကျွန်တော်တို့တဲ့အများကြီးတော်တဲ့လူငယ်တွေလည်းအများကြီးတွေ့ရပါတယ်ဒါပေမဲ့အဲ့ဒါလူနည်းစုပဲပေါ့နော်အဲ့တော့ဟိုအားလုံးကဒီဥမာသတင်းတောက်လုပ်ငန်းလုပ်မယ်စာနယ်ဇင်းလုပ်ငန်းကိုလုပ်မယ်လူတွေအကုန်လုံးကဟိုစောစောပြောလို့အရင်တော့စာနယ်ဇင်းသဘောတရားတွေရှိမယ်ဒါမှမဟုတ်လို့ရှင်သမိုင်းတွေဖတ်မယ်ဟလာတခြားဗဟုသုတဖြစ်မယ်ဟာတွေပေါ့နော်အဲ့လိုဟာမျိုးတွေကိုလည်းဟိုလေ့လာမှုလိုက်စားမှုအားထုတ်မှုပေါ့နော်အဲ့ဒီဟာတွေများလာတယ်ဆိုရင်တော့ပို့ပြီးတော့ကောင်းလိမ့်မယ်ပေါ့နော်အဲ့လိုတော့ကျွန်တော်ကတော့မြင်ပါတယ်ကျေးဇူးပါပဲကိုထိန်နဲ့အခုကနောက်ဆုံးမေးခွန်းလေးမေးရမယ်ဆိုလို့ရှိရင်ကိုထိန်နဲ့အခုကထိုင်းမြန်မာနယ်စပ်ကိုပြန်လာတဲ့အခါမှာကြာတော့ဟုတ်လားဟိုတုန်းကကိုထိန်နဲ့ထိုင်းမြန်မာနယ်စပ်ကနေထွက်တဲ့ခံစားမှုနဲ့ဘာတွေကွာသွားလဲဘာတွေကွာလာလဲအဲ့တော့မကွာတာကတော့ဒုက္ခတွေတွေကတော့အရင်တိုင်းပဲရှိတာပေါ့နော်အရင်လိုပဲများများဆဆဒုက္ခရောက်တဲ့လူအများကြီးပဲရှိတာပေါ့အဲ့တော့ကွာသွားတဲ့ဟာကတော့ဥပမာပြင်နယ်စပ်တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမြန်မာအထက်ကနေပြီးတော့ဒီဘက်ထိုင်းဘက်ကိုရောက်လာတဲ့မြန်မာတွေကတော့အများကြီးပဲဖြစ်တာပေါ့အဲ့ဒီဟာတော့မျိုးစုံဖြစ်တာပေါ့နော်ဟိုအရင်တော့ကတော့ဟိုဘယ်လိုခေါ်မလဲဆိုတော့ကျွန်တော်တို့တွေဆိုလို့ရှိရင်လည်းအထက်မှာ UG တွေပါရေလုတ်တယ်အဲပြီးတဲ့အခါမှာဟိုတစုံတရာလုံခြုံရေးမကောင်းလို့ဆိုပြီးထွက်လာတယ်အခုနောက်ပိုင်းမှာကတော့တချို့ဟာတွေမှာကနည်းနည်းစွတ်ကြောင်းရင်းလို့ဖြစ်လာပြီးတော့ရောက်လာတဲ့ပုံစံမျိုးတွေတော့ဟိုမြင်ရတာပေါ့နော်အဲ့တော့ဒီတကယ်လည်းနေဖို့ထိုင်ဖို့ခက်လို့ရောက်လာတဲ့လူတွေရှိတယ်တချို့ကြတော့လည်းအခွင့်အလမ်းပေါ်မှာမူတည်ပြီးတော့ရောက်လာတဲ့လူတွေလည်းရှိတယ်အဲ့ဒါမျိုးတွေကတော့နေရာနှံ့မှာတွေ့ရတာပဲကျွန်တော်ဒီဒုက္ခသည်စကားမှာပဲဖြစ်ဖြစ်နေဆက်မှာပဲဖြစ်ဖြစ်ပေါ့အဲ့ဒါမျိုးတွေကတော့တွေ့ရတယ်အဲ့တော့အရင်နဲ့ဘာကွာလဲဆိုရင်တော့လူကတော့အများများသွားတယ်ပေါ့နော်အဲ့ဒါကတော့အတိအကျပေါ့နော်အခုဆိုပို့တော့များလာအောင်ဟုတ်တယ်ဟာဒီဟုတ်တယ်စိတ်မမထမ်းမနေရကိစ္စဟုတ်တယ်ဟုတ်တယ်အဲ့တော့အထက်ကနေပြီးတော့ထွက်လာဖို့တော့ဘာလို့အဲ့ဒီဟာတွေအတန်တွေလည်းအများကြီးတော့ကြားရတာပေါ့နော်ဟုတ်ပါပြီခင်ဗျအခုလိုမျိုး AR Studio လာရောက်ပြီးတော့အဲကျွန်တော်တို့အချိန်ပေးဆွေးနွေးပေးတဲ့အတွက်ကြောင့်ကျေးဇူးတင်တဲ့အကြောင်းကိုထိန်လင်းကိုပြောပြချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဗျာ